အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအောင်လည်းမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကြတဲ့နေကိုကြည့်ရမယ်ဆိုရင်တော့ Sorry Club တင်းတင်းဖြစ်တဲ့ AETA ရဲ့တိုက်စစ်မှု Karen Benzema ကတော့လက်ရှိအသင်းရဲ့နီးပြနဲ့အဆင်မပြေဖြစ်လို့လေ့ကျင့်ခွင့်ကထပ်ပြီးထွက်ခွာသွားခဲ့တဲ့အကြောင်းနီပြမာဆယ်လိုဂယ်လာဒိုကအတည်ပြုလိုက်ပါတယ်36နှစ်ရွယ်ရှိတဲ့ဘန်ဇီမာဟာကလပ်သင်းရဲ့ training အခြေအနေကို18ရက်တိတိနောက်ကျပြီးမှပြန်လာခဲ့တာဖြစ်ပြီးတော့လက်ရှိမှာနီပြနဲ့အဆင်မပြေလို့ထပ်ပြီးတော့လီဂျင်ဝင်ကထွက်ခွာသွားခဲ့တဲ့အကြောင်းဖော်ပြထားတယ်ခီလီယန်မ်ဘပ်ပေကတော့သူ့ရဲ့ contract နဲ့ပတ်သက်လို့ Real Madrid မှာဘလောက်လိုချင်လဲဆိုတဲ့ amount ကိုတောင်းဆိုလိုက်ပါတယ် Madrid ကအမ်ဘပ်ပေကိုတနည်းလောက်ခလားစာ Euro 26တန်းကန်လန်ထားသည့်တိုင်အောင်အမ်ဘပ်ပေကအနည်းဆုံးတန်း50ရရှိဖို့နဲ့ခံစားခွင့်ပေါင်းမြောက်များစွာနဲ့သူ့ကိုစာချုပ်ချုပ်ဆိုဖို့နဲ့တောင်းဆိုထားတဲ့အချက်တွေနဲ့ Real Madrid ကိုသူက pressure ပေးလိုက်ပြီးဖြစ်ပါတယ် Real Madrid အသင်းရဲ့ကွင်းလှယ်ကစားမှာ Brian Diaz ကတော့လက်ရှိမှာတော့ Nike နဲ့လမ်းခွဲပြီးတော့ Adidas နဲ့စာချုပ်တည်ချုပ်ဆိုတော့မှာပါအသက်14နှစ်အရွယ်တည်းက Nike နဲ့လက်တွဲခဲ့ပြီးမှရာသီကုန်မှာ Adidas နဲ့စာချုပ်တည်စပွန်ဆာတည်ချုပ်ဆိုတော့မှာလည်းဖြစ်တယ် Madrid အသင်းက Girona နဲ့ကံမဲ့ဒီတစ်ပတ်ပွဲစဉ်မှာ Girona ရဲ့အဓိကကစားမနဲ့နီးပြလွဲချော်ဖို့ရှိပါတယ် Girona အသင်းရဲ့နီးပြ Michael ကဆူဇီတန်ရဲ့ပွဲတော်ကကွင်းလေဒန်လူကြီးကိုစော့တကာတက်လို့အနီကပ်ပြထုတ်ပယ်ခံရလို့ရီယယ်မက်ဒရစ်ရဲ့ပွဲအပါအဝင်နှစ်ပွဲပယ်ခံရမှာဖြစ်လို့ယူရို900ဖိုင်းချခံရတယ်။ဒါကဂျီရိုနာကစားမတွေတဲကယန်ဂယ်ဟာရာရာနဲ့နောက်ခံလူဒင်းနီဗလင်တို့အားလုံးလည်းတပွဲစီပယ်ခံရတဲ့အတွက်ရီယယ်မက်ဒရစ်ရဲ့ပွဲမှာဒီစားမတွေ၃ယောက်ထိထိမပါဝင်နိုင်ဘူးလို့ဆိုလိုက်ပါတယ်။ဟာစီဖလစ်ကတော့ပါဆိုနာအသင်းကိုကင်တွယ်ဖို့စိတ်အားထပ်တန်လျက်ရှိကြောင်းဆိုလိုက်တယ်။ဂျာမန်ရဲ့ Kicker Magazine ရဲ့အဆိုအရဟန်စီဖလစ်ကပါဆိုနာအသင်းကိုကင်တွယ်ဖို့ရမှာစပိန်ဘာသာစကားကိုတောက်လျှောက်လေ့လာလျက်ရှိပြီးတော့နွေယာတီမာကက်တလန်အသင်းရဲ့နီးပြဖြစ်တာဝန်ယူဖို့အသင်းရှိတဲ့ကြောင်းဆိုထားပါတယ်။လက်ရှိမှာတော့အာဂဇာဒရိုက်တာဒေကိုကပါဆိုနာအနေနဲ့အသင်းကထွက်ခွာသွားတဲ့အသင်းကောင်းဆောင်ဆာဂျူဘူစကက်နေရာမှာအစားထိုးဖို့အမတန်ကိုခတ်ခဲကြောင်းဝန်ခံလိုက်တယ်။ဂျိုရှွာကင်မစ်ကိုသူတို့တာဂက်ထားတာမှန်ပေမဲ့ခေါ်ယူနိုင်မဲ့ငွေကြေးအားမရှိကြောင်းနဲ့ဘူစကက်နေရာမှာအခုလောလောဆယ်ဖရန်ကီဒီယောင်းနဲ့သာထိန်းကစားနေရတဲ့ကြောင်းသူကဝန်ခံထားပါတယ်။ချယ်ဆီအသင်းနဲ့ဘရိုက်တန်ရဲ့နီးပြဟောင်းဂရန်ပေါ်တာက AC မီလန်အသင်းနီးပြရာထူးတွေရေဘန်းစားလည်းရှိတယ်။အန်တိုနီယိုကွန်တီနဲ့အပြိုင်ဂရန်ပေါ်တာကို AC မီလန်အသင်းကနီးပြအသင့်ဖြစ်ကာပူပြင်ဆင်နေတဲ့အပြင်ယာဒီကုံမာလက်ရှိနီးပြစတက်ဖာနိုပျိုလီနီယာမှာအစားထိုးဖို့ပြင်ဆင်နေတာလည်းဖြစ်တယ်ရီယယ်မက်ဒရစ်အေဗာတန်နဲ့ဘိုင်းမြူနစ်ရိုးမှာကစားခဲ့တဲ့ကိုလံပီးယားတိုက်စစ်မှူးဟောင်းဟာမတ်ရူဒရီဂက်စ်ကတော့ဘရာဇီးကလပ်ဆော့ပိုလိုကနေထွက်ခွာတော့မှဖြစ်ပြီးတော့တူတကီကိုပြောင်းတော့မှဖြစ်ပါတယ်ရာဖီဘီနီဒက်စ်ကတော့ဟာမတ်ရူဒရီဂက်စ်ကလီဂျင်ကွင်းမှာအင်မတန်ပြင်းတဲ့ကစားမတစ်ယောက်ဖြစ်ပြီးတော့ပွဲတိုင်းကိုပောင်ခွင့်ရဖို့ပွဲထွက်ခွင့်ရဖို့မျှော်လင့်နေသူဖြစ်တယ်လို့ဝေဖန်ခဲ့ဘူးသူဖြစ်တယ်လို့ဟာမတ်ကလည်းလက်ရှိမှာဆော့ပိုလိုနဲ့စာချုပ်ဖြတ်ပြီးတော့တူတကီကိုပြောင်းရွှေ့ဖို့ပြင်ဆင်နေတာလည်းဖြစ်တယ်။မန်ချက်စတာစီးတီးကအခုလောလောဆယ်မှာစီတီဂရုကနေလာလီဂါကလပ်ဖြစ်တဲ့ဂျီရိုနာအသင်းကိုပိုင်ဆိုင်ထားပေမဲ့တကယ်လို့များလာလီဂါအသင်းကလာမယ့်ရာသီချန်ပီယံလိဝင်ခွင့်ရရင်ပြိုင်ပွဲတစ်ခုတည်းတူညီတဲ့ကလပ်သင်းနှစ်သင်းဖြစ်တဲ့အတွက်ပါဝင်ဖို့အခြေအနေမတိကျကြောင်းဥရောပဘောလုံးဖွဲ့ချုပ်ရဲ့ဖို့ပြတဲ့သတင်းတပိုးရတွေ့ရတယ်ဆိုတော့စီတီကတကယ်လို့ဂျီရိုနာနဲ့စီတီနှစ်သင်းလုံးချန်ပီယံလိမှာပါဝင်ခွင့်ရချင်ရင်စီတီရဲ့ share 48%ရာခိုင်နှုန်းကိုရောင်းထုတ်ဖို့လိုအပ်ကြောင်းသတင်းတွေမှာဖော်ပြထားပါတယ်။ Kevin De Bruyne ကတော့ Manchester City ကိုပြန်ကစားခွင့်ရပြီးတဲ့အချိန်မှာသူ့ရဲ့စွမ်းဆောင်ရည်ကိုကျင့်တတ်လျက်ရှိတယ်။ပါဝင်ကစားခဲ့တဲ့5ပွဲမှာ4ဂိုးဖန်တီးပြီးတော့တကူးသွင်းထားတဲ့ De Bruyne ကအသင်းပေါ် Haaland သွင်းကိုရရအောင်လဲကူညီပေးသွားမှာဖြစ်တယ်လို့ဆိုလိုက်ပါတယ်။ Manchester City အသင်းကလာမယ့်နွေရာသီမှာတော့ကွင်းလယ်ပိုင်းကကယ်ဗင်ဖီလစ်နေရာမှာအစားထိုးမဲ့သူကိုတေချာပေါက်ရှာဖွေမဲ့ကြောင်းဆိုထားတယ်။စီတီဘက်ကဂျိုရှွဲကင်မစ်အပါဝင်အခြားကစားသမားတွေကိုစိတ်ဝင်စားနေပြီးတော့နွေရာသီမှာအစားထိုးခေါ်ယူမယ်လို့ဆိုလိုက်ပါတယ်။ဆာဂျင်ရက်ကလစ်ရဲ့25ရာခိုင်နှုန်းမန်ယူနိုက်တက်ကိုဝယ်ယူတဲ့ရှယ်ယာကတော့မကြာမီပရီးမီယားလိဂ်အတည်ပြုပေးတော့မှာပါ။ပြီးခဲ့တဲ့တနင်္လာနေ့ကရှယ်ယာရှင်များအစည်းအဝေးပွဲမှာမဲပေးရွေးချယ်ခဲ့ပြီးနောက်သဘောတူညီမှုရလို့ဆာဂျင်ရက်ကလစ်ရဲ့25ရာခိုင်နှုန်းပိုင်ဆိုင်မှုဟာတိတ်မကြာခင်မှာပဲပရီးမီယားလိဂ်ဖွဲ့ချုပ်ကကြီးညာနိုင်တော့မှာဖြစ်တယ်။
အဲ့ချိန်ကြရင်တော့စာချင်းကအသင်းရဲ့ဘိုးဘွဲကိုတရားဝင်ဖွဲ့စည်းတော့မှဖြစ်ကြောင်းဆိုလိုက်ပါတယ်မန်ချက်စတာယူနိုက်တက်ကအတ္လန်တာရဲ့နယ်သာလန်ကွင်းလေကစားမှာခုမိုင်နီယာကိုခေါ်ယူဖို့ပြင်ဆင်နေပါတယ်25နှစ်အရွယ်ရှိတဲ့ခုမိုင်နာဟာလက်ရှိမှာအတ္လန်တာနဲ့2029တိစာချုပ်ကြံတာဖြစ်ပြီးတော့ယူနိုက်တက်ကသူ့ကိုယူရိုတန်း40လောက်နဲ့ခေါ်နိုင်ဖို့စိတ်ဝင်စားနေပါတယ်မန်ယူနိုက်တက်ရဲ့ကွင်းလေကစားမှာခရစ်ရှန်အယ်ရီဆင်ကဂလာဆာရီကိုပြောင်းရွှေ့ဖို့ရက်တန့်ခဲ့ပြီးနောက်အသင်းမှာဆက်ရှိမှာဖြစ်ပေမဲ့သူအနေနဲ့နွေရာသီမှာထွက်ခွာဖို့ပြင်ဆင်နေပါတယ် ESPN ရဲ့ပေါ်ပြချက်အရ Christian Eriksen ကို Galatasaray ကတကြောပြန်ကြိုးပမ်းမှာဖြစ်လို့သူ့ရဲ့ club hound Brentford ကလည်း Eriksen ကိုစောင့်ကြည့်နေတယ်လို့ဆိုလိုက်ပါတယ် Ange Postecoglou ကတော့ Tottenham အတွက်ထိတ်တန့်ကစားသမားတွေကိုခေါ်ယူအားဖြည့်ပေးဖို့လိုအပ်ကြောင်းနဲ့နွေရာသီမှာကောင်းမွန်တဲ့ပြောင်းရွှေ့မှုတစ်ခုရဖို့လိုအပ်ကြောင်းဆိုရပါတယ် Transfer မှာ Tottenham လိုချင်တဲ့ကစားသမား quality အသင်းပြေဖို့နဲ့နီးပြအတွက်တကယ်ကိုအရေးပါတယ်လို့အန်ချ်ကဆိုထားတာပါ Tottenham ရဲ့နောက်ခံလူ Christian Romero ကစပါးကစားသမားတွေအားလုံးကလက်ရှိမှာတော့သူ့ရဲ့စွမ်းဆောင်ရည်ကိုကျေနပ်ပေမဲ့မကြာခဏအဝါကက်ပြခံရတဲ့အပေါ်ကိုနီးပြကသူ့ကိုသတိပေးထားတယ်မလို့လားအပေကျန်းတွန်းစွာကစားရင်းအဝါကက်ပေါင်းများစွာပြခံရတဲ့ Christian Romero အနေနဲ့သူ့ရဲ့ကစားပုံကိုအနည်းငယ်ပြောင်းလဲသင့်တယ်ဆိုပြီးတော့အန်ချ်ကသူ့ကိုတိုက်တွန်းထားတာလည်းဖြစ်တယ်အာဆနယ်တင်းကနောက်ခံလူဘန်ဝိုက်ကိုတက်တန်းထပ်တိုးမှာပါ2026မှာစာချုပ်တက်တန်းကုန်ဆုံးမဲ့ဘန်ဝိုက်ကိုအာဆနယ်က2028ထိစာချုပ်တိချုပ်ဆိုဖို့ပြင်ဆင်နေတာလည်းဖြစ်တယ်မီကယ်အာဒီတာရဲ့အသင်းမှာဂျူလီယန်တင်းပွားကချန်ပီယံလိလူစင်မှာထည့်သွင်းခံရပြီးနောက်စာတင်လီဂျင်ကဆင်းနေပြီဖြစ်ပါတယ်မတ်လအတွင်းမှာတင်းပွားပြန်ကစားနိုင်ဖို့ရှိတဲ့အတွက်မကြာမီမှာတင်းပွားကိုအာဆနယ်အသင်းစာတင်တွေ့နိုင်တော့မှာလည်းဖြစ်တယ်ရာဒီကုံမှာစာချုပ်တက်တန်းကုန်ဆုံးမဲ့ဂျော်ဂျီညိုတယောက်အာစနယ်သင်းမှာတက်တန်းထပ်တိုးပွဲရှိပါတယ်လန်ဒန်မှာပျော်ရွှင်ပြီးဒီသင်းမှာဆက်နေခြင်းလို့အဝင်လဲကအတွင်းမှာပါအာကူရပြီးအတွေ့အကြုံရှိတဲ့ကွင်းလက်ကစားမဂျော်ဂျီညိုကိုအာစနယ်ကနောက်ထပ်တစ်နှစ်တက်တန်းထပ်တိုးဖို့ပြင်ဆင်နေတာလည်းဖြစ်တယ်ဘိုင်မြူနစ်အသင်းရဲ့ဂန်ဝင်ကွင်းလက်ကစားမဟောင်းဖြစ်တဲ့ဘတ်စတီယန်ရှဝိုင်းစတရိုက်ကာကတော့ဘိုင်ယာလီဗာကူဆင်ရဲ့နီးပြဂျာဗီအလွန်ဆိုဟာလီဗာပူးအသင်းရဲ့နီးပြရာထူးကိုလက်ခံလိုက်မယ်လို့သူကဆိုလိုက်ပါတယ်လီဗာပူးရဲ့နီးပြရာထူးဟာအမြဲတမ်းအခွင့်အရေးရတာမဟုတ်တဲ့အတွက်အလွန်ဆိုဟာသူ့အတွက်အိမ်မက်ဖြစ်လာနိုင်တဲ့လီဗာပူးနီးပြရာထူးကိုလက်ခံပြီးတော့အန်ဖီကိုတွားလိုက်မယ်လို့ဆိုလိုက်ပါတယ်လီဗာပူးကယန်ကလော့နီယာအစားထိုးမဲ့သူတွေကိုအပူတပြင်းရှာဖွေနေရင်အလွန်ဆိုကိုဆက်သွယ်ခဲ့တယ်ဆိုတဲ့သတင်းတွေဖော်ပြထားလို့တစ်ဖက်မှာတော့ Roberto De Sarpi နဲ့ Sporting Lisbon ရဲ့နီးပြ Ruben Amorim တို့လည်းကြိုးပမ်းနေတယ်လို့ဆိုလိုက်ပါတယ်။ Liverpool ကဖူလန်အသင်းရဲ့နောက်ခံကစားမှ Tosin Adebayo ကိုရာသီကုန်မှာအလွတ်နဲ့ခေါ်ဖို့ကြိုးပမ်းနေပါတယ်။ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့အခုလက်ရှိ ACL တရားကြောင့်အနားယူနေရတဲ့ Joe Martin ကို Liverpool ကထွက်ခွာခွင့်ပေးမှာဖြစ်တဲ့အတွက် Tosin နဲ့အစားထိုးချင်နေတာလည်းဖြစ်တယ်။ Chelsea အသင်းမှာတော့အခုလက်ရှိမှာကစားသမားတွေကနီးပြ Mauricio Pochettino နဲ့နီးပြအဖွဲ့ဝင်တွေရဲ့ဗျူဟာတွေပေါ်စိတ်ပြက်လျက်ရှိတယ်။ကစားသမားအများစုကနီးပြအပေါ်ကိုစိတ်ပြက်နေသလိုသူတို့ကိုယ်တိုင်ကလပ်အသင်းရဲ့ policy နဲ့စာချုပ်ချိန်များစွာချုပ်ဆိုပြီးနှစ်ပေါင်းများစွာစာချုပ်တွေသဘောတူညီမှုကိုစိတ်ပြက်နေပြီးတော့အဲ့စာချုပ်တွေကိုတတ်နိုင်သမျှရှော့ချပြီးအသင်းနဲ့လမ်းခွဲချင်နေတယ်လို့ဖော်ပြထားပါတယ်။ Chelsea အသင်းကတော့စောက်ရတီမှာကစားသမားတွေကိုရောင်းထုတ်ဖို့ပြင်ဆင်နေရင်းနဲ့ AC Milan အသင်းကသူတို့ကစားသမား၃ယောက်ကိုချင်းကပ်လာပါတယ်။အထူးသဖြင့် AC Milan အသင်းရဲ့တာဝန်ရှိသူတွေက Chelsea ကနောက်ခံလူ Badia ရှိ Chalobah နဲ့ Kandi Schumacher ကစားသမား၃ယောက်ကိုလိုချင်တဲ့ AC Milan ဟာပြီးခဲ့တဲ့နွေရာသီတုန်းက Christian Pulisic နဲ့ Ruben Loftus-Cheek တို့ကိုခေါ်ယူခဲ့ပြီးမှနောက်ထပ် Chelsea ကစားသမား၃ယောက်ကိုခေါ်ချင်နေတာဖြစ်တယ်။ Chelsea ကပြီးခဲ့တဲ့နွေရာသီတုန်းက Inter Milan ရဲ့ကွင်းလေကစားသမား Nicolò Barella ကိုခေါ်ယူဖို့ကြိုးပမ်းခဲ့တယ်။အဲဒီတုန်းက Lukaku ရဲ့အပြောင်းရွှေ့မှာ Inter Milan ကို Lukaku ပေးပြီး Barella နဲ့အလဲထပ်လုပ်ဖို့ကမ်းလှမ်းခဲ့ပေမဲ့ပေးချခံခဲ့ရကြောင်းလာကစတာဒေလူစပေါ့မှာဖော်ပြထားတာပါရီယဘက်တစ်အသင်းရဲ့စပိန်ကွင်းလေကစားမအစ်ကိုကတော့ဒန်ယာကြောင်းကာလာရှိကြာနားရတော့မှာဖြစ်ပါတယ်လက်ရှိမှာတော့အစ်ကိုကတကောက်ကျော်ဒန်ယာကြောင်း6ပတ်တီတီနားရမှာဖြစ်ကြောင်းမန်ဝဲဖဲလေဂရီတီကအတည်ပြုထားတယ်ခရစ်စတီယန်ဘဲလစ်ကလည်းသူတို့ရဲ့အားထားရတဲ့တောင်ပံကစားမမိုက်ကယ်အိုလီဆေးကိုဆုံးရှုံးတော့မှာပါတကောက်ကျော်ဒန်ယာရရှိခဲ့တဲ့အိုလီဆေးကအနည်းဆုံး2လအထိအနာယူရမှာဖြစ်ကြောင်းပဲလစ်ဘက်ကကြေညာလိုက်ပါတယ်ဘရန်ဖို့အသင်းရဲ့တိုက်စစ်ပိုင်းကဆီလ်ဘာကလည်းဒဏ်ရာပြဿနာထပ်ပြီးရရှိခဲ့တယ်ကာလာရှိချာနားခဲ့ပြီးမှပြန်ကစားတဲ့အချိန်မှာဒုဒဏ်ရာထပ်မံရရှိတဲ့အတွက်ဒ
ဒါဆူပါကထပ်ပြီးတော့အနားယူရတော့မှဖြစ်ကြောင်းထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။အက်စတန်ဗီလာအသင်းရဲ့နီးပြ United America Africa မှာသူတို့အသင်းရှုံးပွဲတွေ့ခဲ့ပေမဲ့သူတို့အသင်းရဲ့အစ်စ်မန်ချီစွမ်းကို Manchester United နဲ့ကံပဲပွဲမှာတွေ့ရမှာဖြစ်တယ်လို့ဆိုလိုက်ပြီးတော့ United နဲ့ပွဲဟာသူတို့အတွက်တကယ့်ကိုအရေးပါတဲ့ပွဲဖြစ်ကြောင်းအမေရိကဆိုခဲ့တာပါ။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအခမ်းအနားပါ။အားလုံးကျေးဇူးတင်ပါတယ်။